ပညာရေးကိုအလေးမထားဘဲနဲ့ရုပ်ရှင်လောကထဲဝင်ရောက်ခဲ့လို့ဆလမန်ခန်းကိုသူ့ရဲ့အဖေဖြစ်သူကရစီရာမရှိအောင်ဆဲဆိုရင်မင်းဆိုတာဘာမှဖြစ်လာမှာမဟုတ်ဘူးဒီပညာရေးကိုအယုံမဆိုင်ခဲ့တဲ့အတွက်ကြောင့်တနေ့မင်းဒုက္ခအကြီးကျယ်ရောက်လိုက်မယ်ဆိုပြီးပါအဖေဖြစ်သူကိုယ်တိုင်ကပြောဆိုခဲ့ပူပါသေးတယ်ဆလမန်ခန်းကဒီစကားတွေကိုခွန်အားဖြင့်အသုံးချပြီးတော့ကြိုးစားခဲ့တာအခုဆိုရင်ဘောလီဝုဒ်ရဲ့တန်ဖိုးအမြင့်ဆုံးမင်းသားတစ်ယောက်ဖြစ်နေခဲ့ပါပြီဒါပေမဲ့သူ့ရဲ့ဘဝကတော့မိတ်ဆွေလိုထင်တယ်လို့မလွယ်ကူခဲ့ပါဘူး။ဆလမန်ခန်းကိုတော့1965ခုနှစ်ဒီဇင်ဘာ28ရက်နေ့အိန္ဒိယနိုင်ငံရဲ့မြို့ငယ်လေးတစ်ခုမှာပဲမွေးဖခဲ့ပါတယ်။ဆလမန်ခန်းရဲ့အဖေဖြစ်သူကမွတ်စလင်လူမျိုးနာမည်ကြီးစာရေးဆရာတယောက်ဖြစ်ပြီးတော့သူ့အမေကတော့တာမန်ဟိန်းတို့အမျိုးသမီးတယောက်ပဲဖြစ်ပါတယ်။သူ့အဖေကနာမည်ကြီးစာရေးဆရာတယောက်ဖြစ်ပေမဲ့လည်းသူကသူ့အဖေရဲ့နာမည်ကိုအသုံးမချဘဲနဲ့0ဘဝကနေအောင်မြင်မှုဘဝကိုရောက်ဖို့အတွက်သူကကြိုးစားခဲ့ပါတယ်။အဲ့ဒါကြောင့်မလို့ငငယ်လေးတက်ကဘော်ဒီဘေးဒင်းကိုအပြင်းထန်ဆလမန်ခန်းကလုပ်ခဲ့ပါတယ်ငငယ်တက်ကသူကစာတော်တဲ့ကျောင်းသားတယောက်ဖြစ်ပေမဲ့ထက်တန်းကျောင်းပြီးတဲ့နောက်ပိုင်းမှာတော့ဒရိုက်တာနဲ့စာရေးဆရာတယောက်ဖြစ်ချင်လာတဲ့အတွက်ဘွယ်ရတဲ့အထိကျောင်းမတက်တော့ဘဲနဲ့ဝါသနာပါရကိုလိုက်စားဖို့အတွက်ဘောလီဝုဒ်ကို1988ခုနှစ်မှာရောက်ရှိလာခဲ့ပါတယ်ဆလမန်ခန်းကဘောလီဝုဒ်ကိုဒရိုက်တာတယောက်ဖြစ်ရမယ်ဆိုတဲ့ရည်မှန်းချက်နဲ့ရောက်ရှိလာခဲ့တယ်လို့သူကိုယ်တိုင်ကလည်းအခွင့်အရေးရရှိခဲ့ပါတယ်1988ခုနှစ်မှာရိုက်ကူးခဲ့တဲ့ရုပ်ရှင်ကားတကားမှာဆလမန်ခန်းကလက်ထောက်ဒါရိုက်တာအနေနဲ့အလုပ်ရခဲ့ပါတယ်။သူလက်ထောက်ဒါရိုက်တာလုပ်တော့ကရိုက်ခဲ့တဲ့ရုပ်ရှင်ကအဲ့ချိန်တော့ကနာမည်မကြီးခဲ့သလိုတော်တော်လေးရှုံးခဲ့ပါသေးတယ်။ဒါပေမဲ့ကံကြမ္မာကတော့သူ့ကိုမျက်နှာသာပေးခဲ့ပါတယ်။ဆလမန်ခန်းပထမဆုံးရုပ်ရှင်မင်းသားအနေနဲ့ပွဲထောက်ခဲ့တဲ့ရုပ်ရှင်ကားကလည်း1988ခုနှစ်မှာပဲထောက်ခဲ့ပါတယ်။ဒီရုပ်ရှင်ကားမှာအယံမင်းသားငငယ်လေးလူချင်းတဲ့ဒရိုက်တာကလိုက်ရှာနေတဲ့အချိန်မှာတော့ဆလမန်ခန်းကိုတွေ့ပြီးသဘောကျကရုပ်ရှင်ကားမှာရိုက်ကူးဖို့အတွက်ကမ်းလှမ်းခဲ့ပါတယ်။အရှင်တော့ကဆလမန်ခန်းကစာဝင့်နေရေးအတွက်အဆင်မပြေတာလည်းပါတယ်။သူကိုယ်တိုင်လည်းဒီရုပ်ရှင်ကားမှာအယံမင်းသားအဖြစ်သရုပ်ဆောင်ကျင်တာလည်းပါတဲ့အတွက်ဒီရုပ်ရှင်ကားမှာပါဝင်ဖို့အတွက်သူကလက်ခံခဲ့ပါတယ်။မိတ်ဆွေကအင်ပြောင်းရင်ရှင်လှုပ်ချင်တာပဲဖြစ်ဖြစ်စိတ်ယုံယုံခံဂိုဒေါင်တွေပြောင်းရွှေ့ချင်တာပဲဖြစ်ဖြစ်အလင်းရောင်အင်ပြောင်းဝင်ဆောင်မှုလုပ်ငန်းကိုတတိယလိုက်ပါအချိန်မှန်ကဈေးနှုန်းသက်တာဝန်ဆောင်မှုပြေးွားတဲ့အပြင်ကျွမ်းတင်သောလုံသားများလည်းပါဝင်ပါသေးတယ်ဒီဖုန်းနှမောက်ကိုဆက်သွယ်ရေးလည်းအသေးစိတ်မေးမြန်းနိုင်ပါတယ်ဆလမန်ခန်းရဲ့အဖေဖြစ်သူကနာမည်ကြီးစာရေးဆရာတယောက်ဖြစ်တဲ့ဆိုတာကိုတော့အဲ့ချိန်တုန်းကဘယ်သူမှမသိခဲ့ပါဘူးဆလမန်ခန်းကိုယ်တိုင်ကလည်းသူ့အဖေရဲ့နာမည်ကိုအသုံးမချဘဲနဲ့ကိုပိုင်ကြီးချင်းနဲ့သူ့ကိုယ်တိုင်ဘောလီဝုဒ်တွေကိုဝင်လာခဲ့ပါတယ်အဲ့ရုပ်ရှင်ကထွက်ပြီးတဲ့နောက်မှာတော့အင်တာဗျူးတဲ့လူတွေကဆလမန်ခန်းကိုဘာလို့အဖေဖြစ်သူရဲ့အကူအညီကိုမယူခဲ့တာလဲဆိုပြီးမေးမြန်းခဲ့ပါတယ်ဆလမန်ခန်းကတော့သူ့ကိုယ်တိုင်ကြိုးစားပြီးတော့ရလာတဲ့အောင်မြင်မှုကိုလိုချင်တယ်ဆိုပြီးတော့မီဒီယာသမားတွေကိုပြန်လည်ပြီးတော့ဖြေကြားခဲ့ပါတယ်အဲ့ချိန်ကလေးကသူ့ရဲ့စိတ်ဓာတ်ကိုလူတော်များများကသဘောကျခဲ့ပါတယ်ပထမဆုံးရုပ်ရှင်ထွက်ပြီးတဲ့နောက်မှာတော့ဆလမန်ခန်းကိုလက်နဲ့ကြောင်းရုပ်ရှင်ထက်ရိုက်ကူးဖို့အတွက်လူတွေကမခေါ်ခဲ့ပါဘူးဒါပေမဲ့သူကတော့တော်တော်လေးနာမည်ကြီးခဲ့ပါတယ်ဒီရုပ်ရှင်ရိုက်ကူးတဲ့အချိန်တုန်းကဆလမန်ခန်းကညမအိပ်ပဲနဲ့ဒိုင်လော့တွေလေ့ကျင့်ခဲ့ရတဲ့ညတွေကလည်းမနှဲခဲ့ပါဘူးဒီလိုမျိုးရုပ်ရှင်မင်းသားဖြစ်ချင်တဲ့ကောင်လေးတယောက်ကိုသူ့ရဲ့အဖေကဆယ်ကျော်သက်အရွယ်မှာပညာရေးကိုအယုံမဆိုင်ခဲ့လို့ဆိုပြီးတော့စိတ်ထိတ်ကြအောင်ဆဲဆိုခဲ့ပူပါသေးတယ်သူဘောလီဝုဒ်မှာအလုပ်ဝင်ခါသာအချိန်တုန်းကလည်းဆလမန်ခန်းကိုသူ့ရဲ့မိသားစုကအကူအညီတောင်မပေးခဲ့ပါဘူးသူကိုယ်တိုင်ကတယောက်တည်းရုန်းခံခဲ့ရပါတယ်သူ့ရဲ့အဖေဖြစ်သူကပညာရေးကိုအယုံမဆိုင်ခဲ့ဘူးဆိုရင်မေတ္တနဲ့အကြီးကျယ်ဒုက္ခရောက်မယ်ဆိုပြီးပါအပြစ်အောင်ပြောဆိုခဲ့ပူပါသေးတယ်ဒါပေမဲ့ဒီစကားတွေအကောလုံးကအမားတွေဖြစ်တဲ့အကြောင်းကိုဆလမန်ခန်းကအလုံးနဲ့တသက်ပြခဲ့ပါတယ်ဒီရုပ်ရှင်ထွက်ရှိပြီးတဲ့နောက်မှာတော့ဆလမန်ခန်းကတဖြည်းဖြည်းနဲ့နာမည်ကြီးလာခဲ့တယ်တဖြည်းဖြည်းနဲ့အောင်မြင်လာခဲ့ပါတယ်ဒီလိုမျိုးအောင်မြင်လာတဲ့တပြိုင်တည်းရုပ်ရှင်ကားတွေကလည်းတဖြည်းဖြည်းနဲ့ရိုက်ကူးဖို့အတွက်သူ့ရှိကိုကမ်းလှမ်းမှုတွေရောက်ရှိလာခဲ့ပါတယ်သူ့ရဲ့ဘဝကပြီးပြည့်စုံနေပေမဲ့လည်းဆလမန်ခန်းကမိဘရဲ့အောင်မြင်မှုကိုအသုံးမချဘဲနဲ့ကိုပိုင်ကြိုးစားခြင်းနဲ့စိတ်လေးကြောင့်အခုဆိုရင်တော့ဘောလီဝုဒ်ရဲ့အကောင်းဆုံးမင်းသားတွေကတယောက်ဖြစ်နေခဲ့ပါပြီဆလမန်ခန်းဘဝကနေတိလိုက်ရတာကတော့ကျွန်တော်တို့ရဲ့အိမ်မက်ကိုရှောင်နေတဲ့အချိန်မှာမိသားစုကအကူအညီမပေးခဲ့ဘူးဆိုရင်တော့ကိုကိုကအားကိုးပြီးတော့အိမ်မက်တွေနောက်ကိုဆက်ပြီးတော့တွားနေရပါမယ်ကျွန်တော်တို့အိမ်မက်တွေကကျွန်တော်တို့နဲ့ပဲဆိုင်တယ်ဆိုတော့ဆလမန်ခန်းကကောင်းကောင်းကြီးတက်တည်ပြသွားခဲ့ပါတယ်ဒီနေ့ဗီဒီယိုမှာတော့ဆလမန်ခန်းအကြောင်းကိုပြောပြပေးသွားခဲ့တာဖြစ်ပါတယ်ဆလမန်ခန်းနဲ့ပတ်သက်ပြီးပရိသတ်ကြီးတို့ကဘယ်လိုမျိုးထင်ပါလဲကမန့်မှာရေးပေးခဲ့ပါအောင်ဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့ဗီဒီယိုဆက်လက်ပြီးကြည့်ရှုချင်တယ်ဆိုတော့ကျွန်တော်တို့ရဲ့ Patreon Channel ကို Like and Follow လုပ်ခဲ့ပေးပါဦးကျွန်တော်တို့ဘူးတရရဲ့မျှဝေပြီးတော့ကုစော်ထောင်းအောင်ပဲဖြစ်ပါတယ်